အားလုံးမင်္ဂလာပါအခု level 3 accounting June 2021ရဲ့မေးခွန်းနံပါတ်3ကိုဆက်ပြီးတော့လေ့ကျင့်ပါမယ်ပြီးတော့ question paper ကိုရင်ဖတ်ကြည့်အောင် You will need to use the data on page 5 of the resource booklet to answer part C D ဒီတော့ A နဲ့ B ကတန်းဖြည့်လို့ရတဲ့သဘောရှိတယ် C နဲ့ D ဆိုရင်တော့ page 5ကို resource booklet ရဲ့ page 5ကိုကြည့်ရလိမ့်မယ်ဟုတ်ပြီတော့ဆိုရင်ဒီနေရာမှာနံပါတ်3ရဲ့ A ကိုစကြည့်အောင် State the accounting concept applied when adjusting for goods taken by G for his own use တဲ့အဲ့တော့ own use လို့ပြောမှာတော့ဒါ goods taken လို့လည်းပြောတယ် G ဆိုတာလူရဲ့နာမည်ပေါ့နော်အဲ့လူနာမည်ဒီမှာခုနောက်ပိုင်းမြန်မာနိုင်ငံရဲ့နာမည်တွေကိုသုံးလာတွေ့ရတယ်တော်တော်များများဒီမြန်မာနိုင်ငံကမြန်မာနာမည်ပေါ့ပြောရမယ်ဆိုလို့ရှိရင်မြန်မာနာမည်တော်တော်များများကိုယူသုံးလာတာတွေ့ရတယ်အခုဒီပုဒ်စာမှာဆိုလို့ရှိရင်လည်းဘာပြောမလဲဆိုတော့ G and Lin ဆိုတော့ဒီနှစ်ခုစလုံးကပမာဏနာမည်လေးတွေပဲ။ဒါဒီတော့သူတို့နှစ်ယောက်က partnership လုပ်တယ် sharing profit or loss က 3:2 နဲ့ခွဲတယ်။ Okay ဆိုတော့ဆက်သွားအောင်။ဒီတော့ goods taken by G for own use လို့ပြောတဲ့အတွက်ကြောင့် drawing အဲ့ drawing ထုတ်သုံးတဲ့ goods drawing ထုတ်သုံးတဲ့အခါမှာ state the accounting concept applied ဆိုတော့အသုံးပြုတဲ့ accounting concept အသုံး apply လုပ်ရမယ်လိုက်နာမယ် accounting concept ဘယ်ဟာဖြစ်မလဲတဲ့။ဒီတော့ဘယ် accounting concept ဖြစ်မလဲဆိုတော့ဒါ business entity concept ပေါ့ drawing ထုတ်သုံးတာကို accounting concept နဲ့ apply လုပ်မယ်ဆိုရင် business entity concept လို့ business entity concept အနေနဲ့ပြောရမယ်sorry ဟုတ်ပြီနောက်တစ်ခု explain one reason တစ်ခုပေးပါ for the preparation of appropriation account appropriation account ရေးဆွဲတာဘာကြောင့်လဲ reason တစ်ခုပေးပါ appropriation account ရေးဆွဲတာဘာကြောင့်လဲဆိုတော့စောစောဒီမှာဆိုကျွန်တော်တို့ resource မှာတွေ့ခဲ့ပြီးပြီသူတို့နှစ်ယောက်က partnership လို့ပြောတာ partnership လုပ်ငန်းလုပ်တယ်ဆိုမှတော့ရတဲ့အမြတ်ကို partner 2ယောက်ရှိရင်2ယောက်3ယောက်ရှိရင်3ယောက် distribute လုပ်ပြီးတော့ယူပါမယ်အဲ့လို distribute လုပ်တဲ့ account ဒီ profit or loss appropriation account ဆိုတာဖြစ်ပါတယ်ဒီတော့ profit or loss appropriation account ရဲ့အဓိကရည်ရွယ်ချက်သည် to distribute the profit among the partners ပေါ့နော် partner တွေရဲ့ဂျာထဲမှာ among the partners partner တွေဂျာထဲမှာဒီ profit ကို distribute လုပ်ပေးဖို့ခွဲဝေပေးဖို့ဆိုတဲ့ simple တမယိုးကြစကားလုံးလေးနဲ့ရေးပြလို့ရတယ်နောက်တစ်ခုကအဲ့လိုအမြတ်ကိုသိရခြင်းအပြင်ဘာလို့လို့ရလဲဆိုတော့သူတို့ဘယ်လောက်ထုတ်သုံးခွင့်ရှိတယ်လဲဆိုတော့ဟိုသိရမယ်ဆိုတော့ partner တွေဒီအမြတ်ဘယ်လောက်ရလဲဘယ်သူဘယ်လောက်မြတ်ရလဲဘယ်သူကအမြတ်ဘယ်လောက်ခွဲဝေခံစားခွင့်ရမလဲတယောက်ချင်းစီရဲ့အမြတ်ကိုသိရပြီဆိုရင်ဒါသူတို့ခံစားခွင့်ရှိတာတွေကိုပေါင်းလိုက်လို့ရှိရင်ဒါဘယ်သူကဘယ်လောက်ခံစားခွင့်ရှိတယ်ဘယ်သူကဘယ်လောက်ခံစားခွင့်ရှိတယ်နောက်တစ်ဖက်ကတွေးမယ်ဆိုရင်သူတို့ထုတ်သုံးပိုင်ခွင့်ရှိတဲ့သူတို့ထုတ်ယူသုံးစွဲလို့ရတဲ့ drawing ပမာဏကိုသူတို့သိရမယ်အဲ့တော့သူတို့ထုတ်သုံးပိုင်ခွင့်ရှိတဲ့သူတို့ထုတ်ယူသုံးစွဲလို့ရမယ် drawing ပမာဏကိုသိရမယ်ဆိုတဲ့အကြောင်းအရာဒီဒုတိယတစ်ဆင့်အနေနဲ့ထပ်ရေးလို့ရတယ်။ Mark scheme နဲ့မှတစ်ချက်ကြည့်ကြအောင် Number 3 be to show the distribution of profits ဆိုတော့ပြောတဲ့ကိစ္စ to show the distribution of profits between the partners partner တွေကြားထဲမှာဒီအမြတ်ခွဲဝေဖို့အတွက် which ensure that the partners know the amount they have available for drawing now which ensure that ဆိုတာအဲ့အမြတ်ကိုခွဲဝေခြင်းအပြင် distribution of profit ကိုဒီသိရခြင်းအပြင် which ensure သိကြစီပါလေ that the partners know partner တွေကသိရမယ်the amount they have available for drawing သူတို့ထုတ်သုံးခွင့်ရှိတဲ့ပမာဏကိုသိရှိရနိုင်ပါလိမ့်နောက်တစ်ခု number C prepare profit or loss prepare the appropriation accountဆိုပြပါ for the year end 31st December 2020 31st December 2020အတွက်ဒီနေရာမှာ appropriation account ကိုဆွဲပြပါဒါဆိုကျွန်တော်ဆွဲပြရမှာဒီpartner တွေအတွက် appropriation account ဆွဲပေးရမယ်ဒါဆို agreement ရှိမရှိအဲ့ဒီ agreement အတိုင်းရေးဆွဲပေးရမယ်ဒါဆို appropriation account ဆွဲမယ်ဆိုရင်ဒီမှာ format ချရမယ် column နှစ်ခုပါမယ် $sign တက်ထားလိုက်ပေါ့နော်ပြီးရင် profit for the year ကိုစတည်အဲ့ဒီအောက်မှာ interest on drawing ရှိခဲ့ရင်တွက်ပြီးပေါင်းပေးရမယ် interest on capital နှုတ် partner salary နှုတ်နောက်ဆုံးရလာမှာ residual profit သူ share of residual profit ပြန်ခွဲပေးရမယ်
ဒီတော့ appropriation အကောင့်ကလည်း level 2ကလေးကပိုင်နိုင်ပြီးသားဖြစ်မှာပါ The partnership agreement အရေးကြီးတယ်နော် partnership agreement နဲ့သူတို့မှာ agreement ရှိတယ် partnership agreement also provided for interest of 8% on total drawing ရဲ့ 8% ဒီ interest တွက်ပေးရမယ် interest of 6% per annum on closing capital ဒီတော့ closing capital ပေါ်မှာလည်း 6% per annum interest တွက်ပေးရမယ် an annual salary of 1000 for G ဟုတ်ပြီဒါဆိုရင် interest on drawing လည်းရှိတယ် interest on capital လည်းရှိတယ်ပြီးရင်partner salary လည်းရှိတယ် partner salary ရဲ့တယောက်တည်းတွက်ပဲဒါဆိုပထမဆုံးကျွန်တော်တို့လုပ်မှာဒီ profit for the year ကိုတွက်ပြီးတည်မယ်ပြီးရင် interest on drawing တွေကိုအရင်တွက်ပြီးပေါင်းမယ်ဒီတော့အောက်မှာ opening date ကတန်ဖိုးတွေပေးထားတယ်ဒါကကြတော့ year end closing date ကတန်ဖိုးတွေပေးထားတယ်ဒါဆို cash drawing က29,500နဲ့3,400ဒါဆိုရင်သူတို့ကို 8% မြောက်သူ့ကိုလည်း 8% မြောက် interest on drawing တည်ရမယ်အဲ့ဒီ interest on drawing အဲ့ဒီ interest on drawing ဒီ profit or loss appropriation account မှာ profit နဲ့တော့ပေါင်းပေးရမှာပေါ့နော် profit or loss appropriation account မှာprofit for the year အောက်မှာတော့ပြီးပေါင်းပေးရမယ် draft profit အချမ်းဆွဲထားတာရှိတယ် draft profit for the year တဲ့ဒီနှစ်စာလောက်ရှိလဲဆိုတော့3,1346လောက်ရှိပါတယ်ဒါပေမဲ့ before accounting for goods taken by cost goods taken at cost by chief for his personal use သူရဲ့ကိုယ်ရေးကိုယ်တာကိစ္စထုတ်သုံးတဲ့ကိစ္စ drawing ကိုစီးမသွင်းခင် drawing ဘယ်လောက်ရှိလဲဆိုတော့ own use က6,800ရှိပါတယ်အဲ့ဒီ own use drawing ဒီဘာ drawing လဲဆိုတော့ goods drawing ဒါဆိုရင်တော့ cost of sale မှာတွားပြီးတက်ရောက်နေတယ်နော် cost of sale တွက်တဲ့အထက်မှာ purchase မှာနှုတ်ရမယ် purchase မှာနှုတ်ပြီးပြီလားဆိုတော့ဒီ drawing ကို goods drawing 6,400ကိုမနှုတ်ရသေးဘူးနော် drawing ကိုစီးမသွင်းရသေးဘူးပေါ့ဒါဆိုအဲ့ drawing ကိုစီးသွင်းပေးရမယ်ဒီ drawing က before accounting လို့ပြောတဲ့အတွက်ကြောင့်စီးမသွင်းရသေးဘူးဒါဆိုရင် purchase မှာနှုတ်ရမယ်နော် purchase မှာနှုတ်ရမယ်နောက်တစ်ခုက drawing မှာပေါင်းပေးရမယ်အဲ့ဒီခုကြည့်အောင် purchase မှာနှုတ်ရမယ်ဆိုတော့ purchase the expense တဲ့အတွက်ကြောင့် expense မှာနှုတ်တယ်ဆိုတော့ဒီ profit မှာပေါင်းပေးတဲ့သဘောပဲအဲ့ဒီအတွက်ကြောင့် profit မှာတော့ပေါင်းပေးရမယ် profit က11346ရှိတယ်အဲ့ဒါကို6,800နဲ့ပေါင်းပေးလိုက်ပါဘာကြောင့်လဲဆိုတော့အဲ့6,800ဒီကိုယ်ကိုယ်တာကိစ္စအတွက် drawing ထုတ်သုံးတာဖြစ်တဲ့အတွက် purchase မှာနှုတ်ပေးရမယ်ဆိုရင် expense မှာနှုတ်တယ်ဆိုတော့ဒီ profit မှာပေါင်းပေးတဲ့သဘောပဲဒီတော့ဒီညမှာစတီရမယ် profit ဒီ13346ကိုမတီးဘဲနဲ့13346ကို6,800ပေါင်းပြီးတီးလိုက်ရပါမယ်။အဲဒီတော့sorry ဘယ်လောက်လဲမသိဘူး13346ဒီတော့ profit for the year လို့ချင်း13346အပေါင်း6,800နောက်အဲ့6,800ကိုပေါင်းထည့်လိုက်ရမယ်6,800ကိုပေါင်းထည့်လိုက်တော့မှနောက်ဆုံးထွက်လာမယ့်ကဏ္ဍဒီဘယ်လောက်ရှိမလဲဆိုတော့1,846ဆိုပြီးထွက်လာမယ်ဒါ profit for the year ကို adjustment လုပ်ပြီးတော့တည်ရပါမယ်ဒီနေရာမှာ drawing ထုတ်သုံးတဲ့ကိစ္စ adjustment ပြန်လုပ်ပေးရပါမယ်ပြီးရင် drawing မှာလည်းပေါင်းပေးရမယ် drawing မှာပေါင်းဆိုတော့ဒီနေရာမှာ29,500ဘယ်သူလဲဆိုတော့တေချာကြည့်ဖို့လိုမယ်နော်လူနာမည်မမှားဖို့လိုတယ်ဘယ်သူကသုံးတာလဲ G ဒါဆိုရင်ဒီနေရာမှာ G ဆိုတဲ့ partner ကိုသွားမယ်29,500အဲ့ဒါမှာ plus 6,800ထုတ်သုံးတာကိုပါပေါင်းထည့်ပြီးမှ 8% အတိုးတော့ပါအဲ့ဒါဆို6,800 plus 29,500ပေါင်းကြည့်လိုက်ပေါင်းပြီးတော့မှ 8% မြောက်ပေးလိုက်29,500ကို6,800ပေါင်းပြီး 8% မြောက်နောက်တစ်ယောက်ကကျတော့3,400ကို 8% မြောက်ဒီတော့ဒီနေရာမှာ2,904ရယ်2,920ရမယ်အဲ့ဒီနှစ်ခုဒီ interest on drawing ဒီ profit မှာပေါင်းပေးရမယ်နောက်တစ်ခု interest on capital နော် interest on capital တွက်မယ်ဆိုရင် interest on capital ကသူက4,000ရှိတယ်အဲ့4,000ကိုဘယ်လောက် percent တွက်ရမလဲဆိုတော့ 6% တွက်အဲ့တော့4,000ရှိမယ်ပထမဆုံးဒီတယောက်က4,000 sorry ဒါ capital introduce capital ထပ်ထည့်တာပေါ့နော်အဲ့ဆိုရင် capital account က opening ကနဲ့ adjustment လုပ်ပေးရမယ် opening မှာရှိတာ8,000ထပ်ထည့်တာက4,000ဆိုတော့ပေါင်းလိုက်ရင်1,200,000ကို 6%
interest on capital တွက်ပြရမယ် closing capital ပေါ်မှာလို့ပြောတဲ့အတွက်ကြောင့်8000နဲ့4000နဲ့ပေါင်းပြီးသား32000ပေါ်မှာတွက်ပြရမယ်စနစ်6လေး92ဆိုတော့9200ပထမတစ်ယောက်နောက်တစ်ယောက်ကတော့3နဲ့တွေ့တယ်စောစောတွေ့လိုက်တာ3ရှိတယ်အဲ့3ကို 6% တွက်လိုက်တော့6000ဒါဆိုရင်ဒီနေရာမှာ6000ပေါ့အဲ့နှစ်ခုပေါင်းရလာတဲ့အဖြေကိုနှုတ်ရမယ်ဝင်ကပ်ပေးလိုက် interest on capital နှုတ် partner salary ကတော့ GT ရောက်တဲ့ပဲ1000ခွဲအပေါ်မှာလည်းပြောထားတယ် partner salary ဒီ GT ရောက်တဲ့1000ခွဲနှုတ်ပေးရမယ်။ဒီတော့နှုတ်လိုက်ရလာတဲ့အဖြေကို 3:2 နဲ့ residual profit ကိုပြန်ခွဲပေးလိုက်။ဒီတော့ amount available for profit available for distribution သို့မဟုတ်ရင် residual profit အဲ့ဒီ residual profit ကိုပြန်ခွဲမယ် 3:2 နဲ့ခွဲလိုက် 3:2 နဲ့ခွဲလိုက် 3/5 2/5 ပေါ့။အဲ့တော့တယောက်က3/5နောက်တယောက်က2/5အပြန်ခွဲပေးလိုက်ရင် share of profit ဆိုပြီးသူတို့နှစ်ခုရဲ့ဖြေကိုနောက်ဆုံးမှာဒါ nil ဖြစ်သွားမယ်နောက်တစ်ခုနံပါတ် D နံပါတ် D ကဘာပြောလဲဆိုတော့ G ရဲ့ current account ကိုဆွဲပေးပါ for the year end 31st December 2020 အတွက်ဆွဲပေးရမယ် balance the account on that date and bring down the balance on 1st January 2021 current account ဆွဲပေးပါဆိုတော့ကျွန်တော်တို့ account ပုံစံနဲ့ဆွဲပေးရလိမ့်မယ်။နောက် account ပုံစံနဲ့ဆွဲပေးတဲ့အခါမှာ debit credit ပုံစံနဲ့ဆွဲပါ balance BD opening balance ကိုစတည်ရမယ်။ဒါဆိုရင် resource တွေမှာပေးထားလိမ့်မယ်သူရဲ့ current account balance ဘယ်လောက်ရှိသလဲ။ G ရဲ့ current account က3965အဲ့တော့သူရဲ့ current account ကို credit side မှာ balance BD ဆိုပြီးတော့တည်လိုက်ပြီးရင်စောစောကကျွန်တော်တို့ appropriation ဆွဲထားတာရှိလိမ့်မယ်။နောက် appropriation ဆွဲထားတဲ့အထက်ကစီးရင်တွေတောက်သွင်းပေးရမယ်။ပထမဆုံး drawing ကိုစပြီးသွင်းလိုက်ရအောင်။ G ရဲ့ drawing ကဘယ်လောက်ထုတ်သုံးထားလဲဆိုတော့သူတို့နှစ်ခုပေါင်းနောက်သူတို့နှစ်ခုပေါင်းပမာဏ6800 plus 2900အဲ့နှစ်ခုပေါင်းသည် drawing အဖြစ်ရေးသွင်းပေးရမယ် current account ရဲ့ debit side မှာရေးသွင်းပေးရမယ်ပြီးရင် interest on drawing အဲ့ဒီ interest on drawing ကလည်း current account ရဲ့ debit side မှာသွင်းရမယ် interest on capital current ရဲ့ credit side မှာရေးသွင်းပေးပါ salary 1000ခွဲ current account ရဲ့ credit side မှာရေးသွင်းပေး share of profit က99342အဲ့ဒီ99342ကိုလည်းcurrent account ရဲ့ credit side မှာရေးသွင်းပေးရပါမယ်ဒါဆိုရင်ဒီနေရာမှာ interest on drawing ရှိမယ်စောစောပြောခဲ့တဲ့ကိစ္စဒါ appropriation ကနေယူရေးလိုက်တာ interest on drawing ပြီးရင် drawing ထုတ်သုံးထားတာပေါင်းပြီးသား36300ရှိမယ်နောက် balance BD credit side မှာရေးပေးရမယ် interest on capital appropriation အကောင့်မှာတွေ့ခဲ့တဲ့9200ဒီမှာလာရေးမယ် credit side partner salary 15000 credit side share of profit အဲ share of profit และ appropriation ကနေရလာတဲ့ကဏ္ဍ59,342ကိုရေးပေးရမယ်ဒါဆိုရင်အကောင့်ပိတ်လို့ရပြီအကောင့်ပိတ်လိုက်လို့ရှိရင်ထွက်လာမှာနောက်ဆုံးကဏ္ဍသည်44,304ထွက်လာမယ် balance CD ရက်စွဲတက်ပါ 31st December 2020ပြီးရင်သူ့ opening ပြန်ဆွဲဖို့မမေ့ပါနဲ့မေ့ရင်အမှတ်လျော့လိမ့်မယ် 1st January 2021ဆိုပြီးတော့ရေးပေးပါ balance PD 44,303နောက်တစ်ခု explain one benefit of covering partnership into limited liability company one benefit အဲ့တော့ကောင်းတာရှိလဲကောင်းတဲ့အချက်တစ်ခုကိုရေးပေးရမယ်အကျိုးကျေးဇူးတစ်ခုရေးပေးပါမယ် of converting စောစောကျွန်တော် covering လို့မှားဖတ်လိုက်တဲ့နဲ့တူတယ်အဲ့တော့ explain one benefit of converting a partnership into limited liability partnership or limited liability partnership အဖြစ်ပြောင်းပါနော် limited liability partnership ဒီ ordinary partnership လို့မဟုတ်ဘဲနဲ့သူဒီ company law ကိုလည်းလိုက်နာရတယ် partnership law ကိုလည်းလိုက်နာရတယ်เนาะအဲ့တော့သူရဲ့ legal environment ဒီနှစ်ခုညှပ်ထားတဲ့သဘောဖြစ်သွားတယ် partnership ဟိုလုပ်ငန်းအနေနဲ့ဒါပေမဲ့ company မပုံ company လိုမျိုး limited liability မပုံတင်ထားမယ်အဲ့တော့သူ့ company ရုံးမှာပဲဒီ limited liability ဟို partnership အနေနဲ့ထားရှိပေးမယ်သူ့မှာကောင်းတဲ့အချက်က benefit ကပါရှိလဲဆိုတော့ liability is limited ဖြစ်သွားတယ်เนาะဒီတော့ကျွန်တော်တို့ရေးတဲ့အခါမှာနှစ်မှတ်နဲ့လျော်ညီအောင်ရေးပေးရမယ်ဒီတော့အခုအခြေအနေကိုရေးမယ်အခု ordinary partnership မှာဆိုရင်တော့ there is no limited liability ဒါမှမဟုတ်လို့ရှိရင်သူတို့က secure မဖြစ်ဘူးဆိုတော့သူတို့ရဲ့ liabilityသူတို့က high risk ဖြစ်တယ်ဆိုတော့ရေးပေးရမယ်။ဘာကြောင့်လဲဆိုတော့ liability is unlimited at the current ordinary partnership လက်ရှိ ordinary partnership မှာသူတို့ရဲ့ liability ဒီ unlimited ဖြစ်နေတယ်
အဲ့အတွက်ကြောင့် secure မဖြစ်ဘူးနောက်တစ်ခါ risk များတယ်တကယ်လို့ limited liability partnership လုပ်လိုက်မယ်ဆိုလို့ရှိရင်တော့ one main benefit ကပါလဲဆိုတော့ liability is limited liability က limit ဖြစ်သွားပါလိမ့်မယ်သူတို့အနေနဲ့ risk လျော့သွားလိမ့်မယ်ဆိုတော့ထည့်ရေးပေးလို့ရပါတယ်ဒီတော့ all partners have unlimited liability at present အခုလက်ရှိမှာ partner အားလုံးဒီ unlimited liability at present အခုလက်ရှိအနေထားကိုရင်ရေးမယ် whereas the limited liability partnership မှာဆိုရင်တော့ the partner's personal assets cannot be used to pay the partnership debt သူပြောထားတာမှာအကြောင်းပြတယ်ဟိုရှင်းပြပြီးပြောထားတဲ့သဘောဖြစ်သွားသေးတယ်နော် partner ရဲ့ personal assets they cannot be used to pay the partnership debts partnership ရဲ့အကျွေးအတွက်ကိုသူတို့ရဲ့ကိုယ်ပိုင်ပစ္စည်းဥစ္စာတွေထိခိုက်စရာပေးဆက်စရာမလိုဘူးဆိုတာကိုရေးထားတယ်နော်အဲ့တော့ကျွန်တော်တို့ဒီနေ့မှာကိုနားလဲသလိုအကြောင်းအရာကိုပြောင်းရေးလို့ရပါတယ်partner ရဲ့ partner အလုံးဒီ partner တွေဒီlimited liability ရဲ့ benefit ကိုခံစားရမယ် partner တွေက benefit liability ဖြစ်သွားမယ်။နော်အဲဒီအကြောင်းရောက်ရေးလို့ရတယ်။အဲဒီအတွက်ကြောင့်သူတို့မှာဒီ reduce risk ဖြစ်သွားမယ်။နော် risk က reduce ဖြစ်သွားပါလိမ့်မယ်ဆိုတော့ကိုရေးပေးလို့ရပါတယ်။ဒီတော့ကိုယ့်ဘာသာနားလည်တဲ့ကိုသိထားတဲ့ဓမ္မမဟုတ်လို့ရှင်ကိုနားလည်ထားတဲ့အကြောင်းအရာကိုမိမိဘာသာ own sentence နဲ့ပြန်ပြီးချရေးပါဒီအတိုင်းထည့်ရတယ်ဟိုတူနေစရာမလိုပါဘူး။နော်ကိုယ့်ဘာသာ own sentence နဲ့အကြောင်းအရာအတိတ်နဲ့အချက်ကမတူအောင်ပြန်ရေးကြည့်ဒါပေမဲ့အရင်ကြီးချက်ကပြီးမရေးပါနဲ့နှစ်မှတ်နဲ့လျော်ညီအောင်ရေးပါကျွန်တော်တို့မှာနောက်ထပ်ပု္ပ္ပစာတွေဖြည့်ဖို့အချိန်ကိုဒါခွဲဝေအသုံးပြုပါအောင်မယ်အဲ့ဒီအတွက်ကြောင့်အရင်ချက်ကပြီးတော့မရေးပါနဲ့ဒါပေမဲ့တင့်တော်တဲ့ထိရောက်တဲ့အတိုင်းဒါတော့ရေးပေးတယ်ပါတယ်ဟုတ်ပြီဒါဆိုရင်ဒီနံပါတ်3 partnership ပု္ပ္ပစာတော်တော်လေးကောင်းပါတယ်ခက်လည်းမခက်ဘူးလွယ်တဲ့အနေအထားမှာရှိပါတယ်အားလုံးပြန်ပြီးတော့ချက်တွက်လေ့ကျင့်ကြည့်ပါအားလုံးမင်္ဂလာပါနောက်ထပ်တစ်ပုဒ်မှာထပ်ပြီးတွေ့ကြပါမယ်